ဘဘုံတို့2010ကနေပြီးတော့2015ခုနှစ်ထိတိမ့်စိန်အစိုးရအုပ်ချုပ်ခဲ့တယ်2015ခုကနေပြီးတော့2020နှစ်ထိအမေစုအစိုးရအုပ်ချုပ်ခဲ့တယ်2021ဖေဖော်ဝါရီလတရနေ့မှာအာဏာအသိမ်းခံရတယ်တိမ့်စိန်တို့က2015မှာရွေးကောက်ပွဲဝင်ပြိုင်တော့သူတို့ရှုံးမယ်ဆိုတာအကျိမ့်တီပေါက်သိတယ်စစ်တပ်ကလည်းသူတို့ရှုံးမယ်ဆိုတာသိတယ်အဲဒီလိုသိတော့ဘာလုပ်တယ်လဲဆိုရင်ဒီစစ်တပ်ကမြန်မာနိုင်ငံမှာဝင်ကြီးဌာနပေါင်း20ကျော်ရှိတယ်အဲဒီဝင်ကြီးဌာနပေါင်း20ကျော်မှာရှိတဲ့ပစ္စည်းတွေအကုန်လုံးတည်သွားတာသူတို့ကရောင်းစားလို့ရတဲ့ဟာဆိုရောင်းစားသွားတယ်တည်လို့ရတဲ့ဟာဆိုအကုန်တည်သွားတယ်ဆိုကြပါစို့မြန်မာနိုင်ငံမှာလျှက်စစ်နဲ့စွမ်းရင်ဝင်ကြီးဌာနအဲဒီလျှက်စစ်နဲ့စွမ်းရင်ဝင်ကြီးဌာနအောက်မှာဆိုရင်ဘုံဘုံတို့မြန်မာရင်းနှံထွက်ပစ္စည်းတွေအများကြီးရှိတယ်ဗျာတဘာဝတန်းခွင့်ရှိတယ်အဲဒီတဘာဝတန်းခွင့်ဆိုလို့ရှိရင်လည်းစစ်တပ်ကသူတို့ဥပိုင်ကုမ္ပဏီအနေနဲ့လွှဲပြောင်းယူသွားတယ်လေအစိုးရအခွင့်အရေးတိတ်မရတော့နောက်မြမရေနံထွက်ပစ္စည်းတွေကိုလည်းပဲအဲ့ဒီဥပိုင်ကုမ္ပဏီအနေနဲ့ယူသွားတယ်ဟုတ်တော့ LED အစိုးရဘာမှမရတော့နောက်တဘာဝတရားဇာတ်ဆိုရင်တစ်တွေရှိမယ်ကြောက်စိမ့်တွေရှိမယ်ရွှေတွေရှိမယ်ဗရမားကြောက်မျိုးစုံနောက်တဘာဝမြေပေါ်မြေအောက်ရေထွက်ပစ္စည်းနဲ့စိုက်ပျိုးရေးပစ္စည်းတွေအဲ့ဒီတရားဇာတ်ဝင်ကြီးဌာနအောက်မှာလည်းပဲသူတို့ကအကုန်တည်သွားတယ်အကုန်ရောင်းစားသွားတယ်ဘာမှမကြံခဲ့အန်လဒီဆိုရကိုအခွန်ကြီးပဲခြံထားခဲ့အဲ့လိုအခွန်ကြီးပဲခြံထားခဲ့တဲ့အထက်မှာဒီကနေ့လျှက်စစ်နဲ့စွန့်ရင်ဝင်ကြီးဌာနက2013ခုနှစ်မှာမလုပ်ခဲ့တယ်လဲဆိုရင်2015ခုနှစ်ဆိုရင်အမေစုတို့ကိုသူတို့ကအာဏာလွှဲပြောင်းရတော့ပါဘူးအာဏာလွှဲပြောင်းရတော့ပါဆိုလိုရတော့တို့ကအဲ့2013ခုနှစ်မှာမြန်မာနိုင်ငံမှာရေနံချက်ဆက်ရုံနှစ်ခုရှိတယ်မြန်မာနိုင်ငံအတွက်ဘုန်းတို့အယံစီလို့ခေါ်တာပေါ့အယံစီဆိုတာရှိတယ်အယံဗန္နာငွေဆိုတာရှိတယ်အယံစာသုံးစီဆိုတာရှိတယ်အယံစံဆိုတာရှိတယ်မြန်မာနိုင်ငံဒုက္ခရောက်လာတဲ့အခါကျရင်အရေးပေါ်ထုတ်သုံးဖို့အတွက်ထားထားတဲ့အယံပေါ့အဲ့ဒီအယံအဖြစ်ထားထားတဲ့ဘုဘုံတို့အခုတန်လင်းမှာရှိတဲ့တဉ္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 အဲ့ဒီရန်ရန်ချက်ဆောက်ရုံမှာရှိတဲ့စီကိုရောင်ကန်တဲကစီတိုလောင်ကန်တဲကရန်နံတွေအကုန်လုံးကိုတီလဝါမှာရှိတဲ့ခရိုနီတွေကိုပေးပလိုက်အခုတီလဝါမှာဘုန်းတို့စီလောင်ကန်ကြီးတွေရှိတယ်လေအဲ့ဒီစီလောင်ကန်ကြီးတွေကိုဘယ်သူပိုင်လဲဆိုမြတ်မြတ်တာမွန်အဂရင်းလက်အေပတ်နောက် BOC PD Power နဲ့ BOC နဲ့အတူတူပဲနာမည်မတူတာပေါ့နောက်တော့ကဒံကိုရွှေပြိုင်းဖြူဓာတ်စီနဲ့ဒီဇယ်ပြည်သူပိုင်ပစ္စည်းတွေကိုမကြခင်သူတို့ LED အစိုးရကိုလွှဲပြောင်းပေးရတော့မှတည်တဲ့အတွက်ကြောင့်အာ LED အစိုးရလက်ထက်မှာတော့ငါတို့ပစ္စည်းတွေကိုမထားခဲ့နိုင်ဘူးပြည်သူပိုင်ပစ္စည်းတွေနော်ငါတို့ပြည်သူပိုင်ပစ္စည်းတွေကိုမထားခဲ့နိုင်ဘူးငါတို့အဲ့ဒီပစ္စည်းတွေကိုရောင်းစားသွားမယ်ငါတို့တည်သွားမယ်သူတို့အဲ့လိုစနစ်တကျနဲ့လှုပ်ခဲတာအဲ့လိုစနစ်တကျနဲ့လှုပ်ခဲတဲ့အတွက်ကြောင့်မြန်မြတ်တာမွန်ရဲ့ဂရင်းလက်ရဲ့အေးပတ်ရဲ့ BOC ရဲ့ PD Power ရဲ့ဒန်ကိုရဲ့ရွှေပြိုင်းဖြူရဲ့အဲ့ဒီကုမ္ပဏီတွေကိုတန်တီလဝါမှာတိုလောင်ကန်ကြီးတွေစောက်ခိုင်းပြီးတော့ရော့မေမြန်မြတ်တာမွန်က C ဂါလန်တန်းလာယူမင်းဂရင်းလက်ကစီဂါလန်2တန်းလာယူวะအေးဘက်ကလာ3တန်းလာယူ
BOC lo PD bawa lo yo dong dan layu, tangguga yo dong dan layu, yo cuci biar juga belau belau layu tu bro. Bido bang si dia biar, bido bang si dia go logo, kroni dia go, Allah kah bi belai dah. Kalau tanah go cie no, kalan tanah go cie, Allah kah bi belai dah. Alangkah kalori ni kan, itu bahan siri itu tu lo, tilang wasai kan macam ni je, silang kan jadi deh mah, jual lagi deh. Now, itu bahan si bauza kari, orang kan si bauza kari kan, gulau di rumah kau deh bu, apa tu, cawe bengkasi deh, sana bengkasi deh, ari cawe bengkasi, terus bauza kari dzigo, tung tung ni yang sah deh. Ari kata si dong dong kah, luaran way lu meyabu no, kau naga mian mian dah mono lu kroni dia ku bayau na, si bau kah si bau saka ade desi ku dong dong, si bau saka sana benga aji desi ku shit down ne yang sah belai, biru bayi biru siri no, si dia ku le laga belai de, si bau saka dia ku le be ade ku dong dong ne yang sah de aji ku shit down ne yang sah de. Now, si zai ni, bido bay si zai ni, aku yang kau mula macam ni deh, bido bay si zai ni, Madalay macam ni deh, bido bay si zai ni, yang ada orang kalau macam ni deh, bido bay si zai ni ko, ada ni ni dah mono kroni deh ko, sain dah sain ko, tengah ya, tengah tahun ni yang sah belai deh, si zai, aji aji so yang tengah ya, si zai. Si zai di dalam itu tengah ya, si zai aji aji tu yang tengah itu cawan yang sah berada. Bido bang si zai ni. Ada pasang kan, langi pesi apa lembu? Nenek je biar. Si dia gula, laga biar dia, kari dia gula, yang sah biar dia, si zai ni gula yang sah biar dia. Langi biar apa lembu? Nenek je biar. Now. Lain si gojar o puma komuni tak kuliah gu di dah yang lain, beli aje. Yang mana ni kan mah, ni kan o soya tomu dua sebido, to launa de lain si deh si. Ali lain si deh gula be puma komuni gu, alaga beli aje, alaga beli aje. Abu di ni round nasi aje mah puma komuni ga. Amerika no ujar baru ye, siwa ye besok ye jumujau tuat tuat doa bi, tuat doa lo adi puma ni aku Asia sangka buen lau ni. Nada nasi tak kuni donga lo sekarang si go lazy de tebe ni raga puma, adi puma ga Amerika no ujar baru siwa ye besok lagi dua jau, ni mana ngan ni ga tuat doa bi do, aku Asia sangka puma ni ama buen lau ni. Aku nak tahu nasi ada, nak tahu nasi ni sekarang sih go lazy deh, tiada tenun beni dah di Asia sampai deh. Adi puma lo Asia sano go pido pan lazy deh go, alaga pikir deh. So, apa lo di suai wenyi tanah awma sih deh, pido pan si deh go alaga pikir deh, pido pan si bauza kari go. Nah, down, shit down ni, yang sakit ni. Idu bang si zai ni ko, tayin, tayngai ya, jin, tayin cawan ni, yang sakit ni. Now, idu bang lain si ni ko, puma company, tomho, Asia Zan company ko, alaga pikir ni. Air lo ni, kalau ni dia cendal la ni, kalau ni dia dah cendal, dah cendal la, biro bapak no, mesu latar jauh dia kaca lo. Yang mana nak kalau macam si zanji de, si zanji de, si bauza gaji de, si bauza gaji de ni, ayam terhiri pegang jari. Aman lo, adik bisi de, kalau gua bisu bang bisi de jiwa. Adik bisu bang bisi de go, anak di latar orang aku macam penan muka, anak di soya orang aku akunji be thagai me, akunji be thagai me, anak di soya babi be gua. Tu lawchen tu ralu, di law ana lawchen ni deh, ana di soya gua ngaruk ke ana pikir deh, ana ni deh gua pikir lah. Adi ana rau biwa meja, bapak bapak tu biduri ti bida ba. Ana rau biwa meja, ana ni deh gua deh pikir bido.
哎，文具厂那单，文具厂那单股，不拉几百个啦。那我扫描，俺那里所以得来嘞。文具厂那奥马老老内嘞，我谈的股了，不三百步，不三么十步。另外现在双业文双业文具厂那奥马八 B C 嘛，那么稀少的路，不三那么稀少。哎，B C 的高楼股都落跌多的。那太阳山的文具厂那奥马是路线的呗。哎，太阳山这里供羊杀多少笔，供带多少笔，八百三万不稀少。俺那里所有带来着，拉不拉进来，带哪个呀？我那那个拉啥背部，拉啥着不稀少。哎，罗爸妈不稀少呢，拉不拉进来，带哪来？俺那里啊，所有哈，不老多嘞，不老七九这样讲来算。这个呢，哎，文具厂那里嘛，啊，高楼必须的，别话细的，别个，比如这段南安家杨本伟。可能在他妈超不离眼，阿多阿比的，这不老多嘞喏，俺那里收呀，朋友不老起就这样讲嘞，爸妈没事办嘞，来不来嘞，得来嘞，俺那里阿收呀，那当十巧姑那干的米咯，阿姑那当那三那天，比如的阿对，南安家杨鹏伟，南安家阿杨伟，可能在他妈超不离眼个，南安家嘛阿多阿比的。阿个方方个的四年八达的六万的特定的股比的都个，哎呀，起住了安那里个，阿方方不呀的，哎呀，我等一下来他中哈，文具厂那里嘛，安那里所有个爸妈没背给我，不是安里来没背给我，比如他爸爸等一下在那 B C 里来，爸妈没查给我，都是工资多少，工养啥多少，哎呦，那不拉进来再拉来安那里所有哈。俺那对嘛，比都的一段，南安家也蒙为，可能这他妈瞧不里眼了，他南安的是说，没七九百呢，没你南屋的，没七九百呢。俺那里所有股都都他开了，是说，最生意没起的，都都东端的最生意里没起的，我们都比都的地嘛，啊，最生意俺罗人爸妈没起，啊，工资工养啥多。那这个啊，把老爷拿着下高来，是朋友表扬的。哎，比如把苏亚把那 M B B E 购物年纪的库龙户，我那个绵绵大么，个人了 A 百 B O C B D 八瓦，然后水平票布马 A 下三，哎，购物年纪个，那个共百多的边个？第三位文艺他那哦 ,BBE 购物你嘛 ,Alo, 当我摊上你的我哪里 ?Alo 不是了无理都说啊公路克罗你的我背不来的说 ,Alo 不是了三位购物你说的说呀嘛不是了啊公路都说啊背不来的。哎呦 ,Alo 不是了我哪里过呀第一单你拉啥背你的给不老拿着高呢朋友们记住。啊朋友啊姑妈地呀的。啊啊那里说呀没地无啦路朋友啊你陪爱地我没了。朋友啊那里说呀别地马肉呢爱老皮的。啊那里说呀爸妈没地无的。哈他说了些 ,MBB 公民说的没事了无。克罗地的我背不来比。哈为难的我家了。设备比如人家拉着设备你啊，俺那里说呀个，俺的 M B B 公司里个，啊老没事了的，我哪里个？俺那看你，我哪单呀的比他呀的，我哪单呀的比他呀的，那拉啥的比你啊？俺那时候看别人把老家的来路比了，实在个的都那个，公司里的嘛，就地烧开呢，就地烧比了些比多比。来干嘛来你路亚来的啊现在得了你得看拉萨来亚的。好啊那所以比如把你班长为的看不到你哪拉包路是吧好你哪拉包是亚的。他们没得哪屋里的都是漏多拉呗。给。包括比如也空为的呢 ,MBB 公布的过来呗克罗尼的过来了个比不来的。我哪里过来呗啊不安来的啊所以啊比如啊啊那个他在你拉萨比他亚的。
Adi MBB company oma tawon tan saung ni de wonan ni a lou ma si bu a lou ma si ban de ko wonan tan le ya ri ma pi ni tha ya de tala ni lo ta kha la sa thau pi ni ya de a lou ma si ban ni a ra ko LLD so ya ka le ma ti bu de ma ti bu de a ko chai di ko la sa pi tha da de bya a sin thit tala ni ta kha la sa twa thau de ba lou na sa ya kaung le bon bon lo lão na zia gao ari tai sai asoya lat that tong ka yama nangan ma 92 ayang sai so da nat sai mae shi de houn no number 1 ka gaba e phaya lan bo sai nan bat 84 da ya go ma ni de tu de so ti me gaba e phaya lan bo ma shi de sai nan bat 84 အဲ့ဒါဗမာငွေနဲ့ရောင်းတာမဟုတ်ဘူးတဲ့အန်ဖီစီနဲ့ရောင်းတာအဲ့စစ်တပ်ကထုတ်ထားတဲ့ဒေါ်လာအဲ့စစ်တပ်ကထုတ်ထားတဲ့ဒေါ်လာနဲ့ပဲအဲ့ဒီ92ကိုရောင်းမိတာဟိုတုန်းကရန်ကုန်မြို့မှာပြည်သူတွေ92 C ကိုလိုချင်တယ်ဆိုရင်ကဘာကြီးဖះလမ်းပေါ်မှာရှိတဲ့84 92 C တိုင်းမှာပဲစီသွားဝယ်လို့ရတယ်နောက်တဆိုင်ကရန်ကုန်မြို့ဘူရာကြီးအခြေတက်တဲ့မှာရှိတဲ့ AD87 အဲ့ဒီ AD87 ကိုလည်းပဲပြည်သူတွေဝယ်လို့မရဘူးအဲ့ဒါကဝင်ကြီးတွေအတွက်သီးသန့်ဝင်ကြီးတွေကတလနေတခါသူတို့စီတော့သွားပြီးထုတ်စားကြတယ်အဲ့ဒါဝင်ကြီးတွေကအစိုးရစီက92 C တွေအလကားထုတ်ရနေတော့ကားတွေအများကြီးဝယ်ထားကြတယ်ဝင်ကြီးတယောက်ကိုကား10စီးကားအစီး20ကားအစီး50ကားအစီး100ဟိုတော့ကဘုံဘုံတို့မာထာတာတို့ဗလာဗလာတို့ကိုအဲ့ဒီဝင်ကြီးတွေပဲပိုင်တာလीဝင်ကြီးတွေပဲပိုင်တာဆိုတော့အဲ့ဝင်ကြီးတွေကကားတွေအများကြီးဝယ်ထားပြီးတော့အဲ့ဘူရာကြီးရှေ့တက်တဲ့မှာရှိတဲ့ AD87 ဆိုတဲ့ဝင်ကြီးတွေစီထုတ်တဲ့ဆိုင်မှာတလနေတခါသူတို့ကကားတစ်စီးကိုစီဘလောင်နှုံးနဲ့ထုတ်စားကြတယ်ဗျာဘုံမလို့တလီတာကို56ကျက်10ပေါ့ဝင်ကြီးတွေတလီတာကို56ကျက်10ပေါ့အဲ့လိုမြန်မာနိုင်ငံရဲ့ဘန်နာတွေကိုအလကားကိုဖြုံနေခဲ့တယ်အလကားကိုဖြုံနေခဲ့အဲ့ဒီခေတ်တုန်းက MPPE ကုမ္ပဏီအောက်မှာရှိတဲ့စီဆိုင်ယုံနှစ်ယုံရှိတယ်အခုလည်းပဲအဲ့ဒီနှစ်ယုံပဲရှိတာပဲဘဘုံတို့အခုတန်လင်းတညင်ရေနံချက်ဆက်ယုံတဲ့အဲ့ဒါအင်္ဂလိပ်တီဆောက်သွားတာဆက်တွေကလည်းအင်္ဂလိပ်တီဆောက်ပေးသွားတာပဲအဲ့ဒီစီလောင်ကန်ကြီးတွေကလည်းအင်္ဂလိပ်တီဆောက်ပေးသွားတာပဲအရန်ကောင်းတယ်ဘောနော်တညင်ရေနံချက်ဆက်ယုံအဲ့ဒီမှာမြန်မာနိုင်ငံအတွက်အရန်စီဆိုပြီးတော့စီဂါလန်ပေါင်းတိန်းနဲ့တန်းနဲ့ဘီလီယံနဲ့ချီပြီးတော့ရှိတာတိန်းနဲ့တန်းနဲ့ဘီလီယံနဲ့ချီပြီးတော့ရှိတာနောက်မကွေးတိုင်းမှာရှိတဲ့မိချောင်းရဲ့တံမရာကံရေနံချက်ဆက်ရုံကမကွေးသူမကွေးသားတွေဆိုတိလိုက်တယ်မိချောင်းရဲ့တံမရာကံရေနံချက်ဆက်ရုံမြန်မာနိုင်ငံမှာအဲ့ဒီရေနံချက်ဆက်ရုံရေနံလှောင်တဲ့ကံကြီးတွေကနှစ်ခုပဲရှိတယ်အဲ့နှစ်ခုပဲရှိအဲ့ဒါ2013ခုနှစ်တိုက်စိန်အစိုးရပြုတ်တော့မယ်ဆိုတော့အဲ့စစ်တပ်ကကောင်တွေကအဲ့ဒီရေနံချက်ဆက်ယုံကြီးနှစ်ခုမှရှိတဲ့မြန်မာနိုင်ငံပြည်သူတွေပိုင်တဲ့နိုင်ငံအတွက်အရန်စီတွေအကုန်လုံးကိုခဏဖုံးဖုံးပြောတဲ့မျက်မြင့်တာမို့ဥဆောင်တဲ့ခရိုနီတွေကိုအလကားပေးပလိုက်တာ